โอเคကျွန်တော်နာမည်ကတော့မင်းကျော်ဖြူဖြစ်ပါတယ်ခုကျွန်တော်ကျွန်တော် Seven Happiness ပတ်သက်ပြီးတော့ဟိုဥပစာ Habit 7ဟာ Happiness Source ဆိုတဲ့အကြောင်းဟိုကျွန်တော်နဲ့ review လုပ်ပေးမှာဖြစ်ပါတယ်ဟုတ်ပြီကျွန်တော် Happiness Source မှာဘာတွေပါလဲဆိုတော့အဲဥပစာ၄ချက်ပါပါတယ်နံပါတ်1အနေနဲ့ပါလဲဆိုတော့ body physical dimension နောက်တစ်ခုကကျွန်တော် mental dimension နောက်က spiritual dimension နောက်က heartemotional social dimension ဆိုပြီးတော့ dimensional လေးခုတော့လေးခုပါပါတယ်ကျွန်တော်လူတယောက်ကယင်းနှိမ့်မြုပ်တယ်လို့ပဲဆိုရင်ပစ္စည်းပေါ်ငွေပေါ်ယင်းနှိမ့်မြုပ်တယ်နဲ့ဆိုင်ရင်ကိုယ့်ရဲ့ကိုယ်စွမ်းကိုယ်စားထမြင်မှုပေါ်ယင်းနှိမ့်မြုပ်တယ်ဟာအကောင်းဆုံးဖြစ်မယ်လို့ကျွန်တော်ယုံကြည်ပါတယ်။ဒါကြောင့်ကျွန်တော်တို့ဒီ body dimension မှာဘာပြောတာလဲဆိုတော့ကာယပလနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ကာယပလနဲ့ပတ်သက်ပြီးတော့ကျွန်တော်တို့အသက်ရှင်နေထိုင်မှုအတွက်ကိုဘယ်လိုမျိုးကြိုတင်ပြင်ဆင်ထားရမလဲဟာမျိုးတွေဆိုပြီးပါဝင်ပါတယ်။နောက်ဆိုကျွန်တော်ဘာလုပ်မလဲကြိုကျမ်းမာတက်ဆွမ်းဖို့ဆိုရင်ကျွန်တော်လေ့ကျင့်ခန်းတွေလုပ်ရမယ်၊ဂျင်းတွေဆောက်ရမယ်။ဟုတ်ပြီ။အဲ့ဒါတွေကကျွန်တော်တို့နေမကောင်းမှဆောက်အောင်မဟုတ်ဘူး။နေမကောင်းပေါ်မှာကိုကျမ်းမာရေးကိုကူစားနေမယ်။ကျွန်တော်တို့ကနေကောင်းနေတဲ့အချိန်တွေကနေမကောင်းအောင်နေကောင်းနေတဲ့အချိန်တွေကကျွန်တော်တို့နေမကောင်းတဲ့အချိန်အဖြစ်မရောက်လာအောင်ဆိုပြီးကျွန်တော်ပြုတ်တင်ပြီးတော့ကာကွယ်ခြင်းဆိုတဲ့အမျိုး preparation လုပ်ခြင်းဖြစ်ပါတယ်။နောက်တစ်ခုကကျတော့ဘာလဲဆိုတော့ကျွန်တော် mental dimension mental dimension ဆိုတော့ကျွန်တော်အသိပညာတွေပေါ်မှာကြွယ်ွားတယ်ပေါ့ပြောတာပါကျွန်တော်တို့ဟိုကျွန်တော်တို့တွားနေတဲ့လုပ်ငန်းတွေပဲဖြစ်ဖြစ်ကျွန်တော်ဘာလုပ်ပဲလုပ်တော့ကျွန်တော်တို့ပို့ပြီးတော့ကိုစမ်းကိုစားထက်မြောက်လို့ပို့တယ်ကျွန်တော်အသိပညာတွေကျွန်တော်တို့ mind တွေဟိုကျွန်တော်တို့ knowledge တွေကိုကျွန်တော်တို့ဟိုတိုးတက်အောင်လုပ်ဖို့လိုအပ်ပါတယ်ထို့ကြောင့်ကျွန်တော်တို့ဒီပြောရဆိုရင် mind dimension နဲ့ဒါ mind dimension ဆိုရဲတည်ယူတည်အသိပညာတွေတည်ယူဖို့ပို့တိုးတက်အောင်လုပ်ဖို့လိုအပ်ပါတယ်နောက်တစ်ချက်အနေနဲ့ပါလဲဆိုတော့ half social dimension လို့လည်းပြောလို့ရလူမှုပေါင်းတဲ့ဆက်ဆံရေးပေါ့ကျွန်တော်တို့ကလူမှုပေါင်းတဲ့ဆက်ဆံရေးမှာဘာဖြစ်လဲဆိုတော့တယောက်နဲ့တယောက်အကွယ်ရောက်ကျွန်တော်တို့အတင်းမြင်ပြောကြရပြီဗျာအခြေအနေကြတော့ဘာမှမပြောဘူးအဲ့ဒါဆိုကျွန်တော်တို့တယောက်နဲ့တယောက်ယုံကြည်မှုတွေတည်ဆောက်တဲ့အခါမှာနည်းနည်းအထင်ငုံမျိုးတွေဖြစ်လာတယ်ဒါကြောင့်ကျွန်တော်တို့ကတယောက်အကွယ်ရောက်မှအတွေ့မပြောဘူးပေါ်တင်မှာကျွန်တော်တို့ပေါ်တင်ပြောကြမယ်ဗျာဟိုလိုအပ်တဲ့ချက်ရှိတဲ့အကြောင်းတွေလူမျိုးပေါ်တင်ပြောတဲ့အခါကျရင်တယောက်ကိုတယောက်ယုံကြည်မှုလည်းရှိလာမယ်နောက်ပြီးကိုယ်ရောက်တင်မပြောဘူးဆိုတော့ကိုလိပ်ပြာလဲတန်တယ်။အဲ့လိုမျိုး conscious အနေနဲ့ပြန်စဉ်းစားမယ်ဆိုရင်တော့အဲ့ဒီဟာမျိုးတွေကျွန်တော်ကလောက်ဆောင်တင်တယ်လို့ကျွန်တော်မြင်ပါတယ်။ဟောနောက်ဆုံးတစ်ချက်အနေနဲ့ကဘာလဲဆို spiritual dimension ပေါ့ spiritual ဆိုတာစိတ်ပိုင်းဆိုင်ရာစိတ်ဝိညာဉ်တွေပေါ့ကျွန်တော်တို့နောင်လာနောင်သားတွေအတွက်ကျွန်တော်ဘယ်လိုမျိုးအမွေခံကောင်းနေထားခဲ့ပြီလဲဆိုတဲ့အရာမျိုးတွေကိုပါဝင်ပါတယ်။အဲ့ဒီထဲမှာကျွန်တော်ဘာတွေလိုက်နာအောင်လဲဆိုတော့ကျွန်တော်တို့တွေသစ္စာပြုတာမှဟာမျိုးတွေကျွန်တော်တို့လောက်တာအကင်နာတွေကိုမှတ်တမ်းထားရမယ်ကျွန်တော်တို့ပြောချင်တာကျွန်တော်တို့လောက်ရင်လောက်တဲ့အတိုင်းပြောမယ်ပြောရင်ပြောတဲ့အတိုင်းပဲလုပ်မယ်အဲ့ဒီဟာတွေကျွန်တော်မှတ်တမ်းထားတယ်နောင်လာနောင်သားတွေကျွန်တော်တို့အမွေခံနောင်လာဖြစ်အောင်လို့ကျွန်တော်တို့ဒါမျိုးတွေကိုပြုစုပြောထောင်ပြီးတော့လုပ်သင့်တယ်လို့ကျွန်တော်အနေနဲ့မြင်ပါတယ်ဟိုဟန်ချင်းညီညီနဲ့လှုပ်ဆောင်ဖို့အတွက်လိုအပ်ပါတယ်တစ်ခုမှတစ်ခုကိုကျွန်တော်တို့အားလုံးတစ်ခုအောင်ဆိုင်နေဂျန်နဲ့၃ခုမှလည်းဟိုဥစားဂျန်နဲ့၃ခုကိုလည်းရော့ထားမယ်ဆိုရင်ကျွန်တော် alignment မတက်ရင်လည်းဒီဟာဒီကျွန်တော်တို့ပျက်စီးမှုတွေဖြစ်နိုင်တယ်ဒါမှမဟုတ်ဒီ levels လုံးဟန်ချင်းညီညီနဲ့ balance ဖြစ်အောင်ကျွန်တော်တို့လှုပ်ဆောင်တင်တယ်လို့ကျွန်တော်အနေနဲ့အကြံပြုချင်ပါတယ်အားလုံးကျေးဇူးတင်ပါတယ်